တောကခင်ဝေနေနိုင်၏အခန်း30တင့်တောကကိုကန့်တက်လိုက်ပါတထေးဖြစ်နည်းကိုသိခြင်းကြပါလိမ့်မည်တင်သာမကလူတိုင်းပင်တည်နိုင်ပေမည်ကျွန်ုပ်သာတထေးဖြစ်ဖို့နည်းကိုသိ၍ဤဆောင်ကိုရေးလိုက်လျင်တင်တို့သည်ကျွန်ုပ်ဆောင်ကိုအဖိုးကြီးပေး၍ဝယ်ကြပါလိမ့်မည်ကျွန်ုပ်၌တထေးဖြစ်နည်းမရှိပါသို့သောတထေးဖြစ်နေသူအချို့နေထိုင်လောက်ကံမုံကွာတိတံတလောင်းတည်ပါれညီရောင်မျိုးတွင်နေထိုင်တဲ့ငွေချင်းနှမြုံနှမှုအတိုင်းမင်္ဂန်တူဖြစ်တဲ့ဂျာရောဘတ်ကကျွန်ုပ်အားပြောပြတော့အကြောင်းအရာကိုပြန်၍ပြောပါမည်ကျွန်ုပ်တက်ဆန်နယ်ကညီရောင်မျိုးကိုတက်လာတော့မိတ်ဆွေတွေကငွေကစားဖို့ဒေါ်လာ1000ကိုပေးလိုက်ကြတယ်ကျွန်တော်ကိုကျွန်တော်လည်းအထင်ကြီးမိတယ်ငွေဖလဲတဲ့နီးတွေကိုအတော်တက်တယ်လို့ထင်မိတာပေါ့ဒါနဲ့ဝင်ပြီးကစားလိုက်တာမြတ်တဲ့ဘက်ကမြတ်ပါရဲ့ဒါပေမဲ့နောက်ဆုံးကြတော့တပြားမှမကြံအောင်ပြုတ်သွားတော့တာပေါ့ထို့ကဲ့သို့ချာရောဘတ်ကပြောပြလေတယ်ကျွန်တော်ပတ်စံပြုတ်သွားတာကိုဂရုမစိုက်လာပါဘူးကိုယ့်ကိုယုံကြည်လို့မိတ်ဆွေတွေကပေးလိုက်တဲ့ငွေရှုံးတာကိုပဲအတော်ပဲကျွန်တော်စိတ်ထဲမှာထိကြိုက်သွားတယ်ဒီလူတွေကဒီလောက်ငွေတော့တကယ်ဆိုရင်မမှုကြပါဘူးဒါပေမဲ့ကျွန်တော်ကတော့သူတို့မျက်နှာကိုတော့မကြည့်ရဲဘူးဗျာဒီလိုတာကျွန်တော်ကဖြစ်နေတယ်သူတို့ကမျက်နှာကလေးတစ်ချက်မှပြတ်မသွားဘူးမပြတ်တဲ့အပြင်နောက်တစ်ချီနိုင်ကောင်းပါရဲ့လို့အမျော်လင့်ကြီးမျော်လင့်နေကြတယ်ကျွန်တော်ကျွင်းချက်ကငွေဖလဲရစ်မှာပြောတန်ကြားနဲ့ဖမ်းပြီးလောက်တာမြားနေတယ်ပွားကျင်တိုင်းလဲပွားပြုတ်ကျင်တိုင်းလဲပြုတ်ဆိုတာနဲ့လုံနေလို့ခတ်တာပေါ့ကျွန်တော်လဲဒီကိစ္စမှာပညာစီးမှုစရာအမှန်လူသေးတာပဲလို့တွေ့ပြီးငွေဖလဲရစ်မှာအကျော်စရာဖြစ်တဲ့မစ္စတာတန်ကာဆဲစီတွားပြီးပညာစီးမှုပါတယ်သူကကျုပ်တော့အရှုံးနည်းကိုအမြဲလိုက်တာပဲလို့ပြောလိုက်တယ်ဘလို့လဲဆိုတော့ငွေလက်မှတ်တစ်စောင်ကိုဒေါ်လာ50နဲ့ဝယ်ထားရင်ပေါင်စည်45ဒေါ်လာနဲ့တပြိုင်တည်းရောင်းလိုက်တာပဲတစ်စောင်မှာ5ဒေါ်လာထပ်ပို့ပြီးအရှုံးမခံဘူးပြလို့ပြောလိုက်တယ်တေးသေးချာချာချင်းချင်းပြီးတော့ငွေဖလဲမယ်ဆိုရင်တော့တရာမှာ10 20လောက်အထိအမြဲထွက်နိုင်ပါတယ်ဒီတော့အရှုံးကို5ဒေါ်လာနှုံးလောက်တာထားရင်ဘဏ္ဍာကပဲရှုံတော့တခြားဘက်ကမျက်တာနဲ့မျှလိုက်ရင်အရင်မရှုံးနိုင်ဘူးလို့ကာဆယ်ကပြောပြတယ်ကျွန်တော်လည်းအဲ့ဒီနီးကိုအဲ့ဒီချိန်ကစပြီးအသုံးပြလာခဲ့တာအခုတည်းဒီပါပဲဒီနီးတုံးမှအရှုံးနေပြောင်းပြီးအမျက်ပေါ်လာပါတော့တယ်နောက်ကြတော့ဒီရှုံးနီးကိုငွေဖလဲကိစ္စတွင်တော့မကအခြားကိစ္စများမှလည်းအသုံးပြနိုင်ကြောင်းသိရပါတယ်အဲ့ဒီကလေးကကျွန်တော်ဟာစိတ်နှောက်ရဖြစ်စရာတွေရှိတာတွေလည်းအ ਨੇ ဆုံးနည်းကိုအသုံးပြုခဲ့တယ်။သိဟန်တပြ။တောကပြောက်နှစေးလိုပဲခေါ်လိုက်ချင်မာတော့တယ်။အဖြစ်ပြက်ကလေးတစ်ခုကိုကျွန်တော်ပြောပြပါောင်းမယ်။မိစွေတယောက်ကိုတခါကနနက်စာဖိတ်ကြွေးဘူးတယ်။တကယ်ဆိုတော့ဒီတစ်ခါသာမကပါဘူး။အရင်နှုန်းကလည်းသူ့ကိုဒီလိုပဲဖိတ်ကြွေးဥပါတယ်။ဒါပေမဲ့သူကအချင်းကိုမယုံသေးပဲအများတန်းနိုင်ဝက်လောက်ဖြစ်ဖြစ်နောက်ကျလွန်းလို့အတော်စိတ်နှောက်ရဖြစ်ခဲ့ရတယ်။အဲ့ဒီခါကျတော့ဖိတ်ကလေးကဟဲ့လူခမည်းကိုစောင့်ရတာစိတ်အနှောက်ယှက်ဖြစ်ရတယ်ဒီတော့အခုတစ်ခါမှကျုပ်ခမည်းကိုစောင့်ရတဲ့အတွက်စိတ်ရှုပ်10မိနစ်အသက်တာခံမယ်10မိနစ်ကကြာရင်ခမည်းမလာနဲ့တော့လာရင်ခမည်းဘာမှစားရမှာမဟုတ်ဘူးလို့ပြောလိုက်တယ်ထို့ကဲ့သို့ငွေပွဲစားကာဆဲကကျွန်ုပ်အားပြောပြပါတယ်သူနည်းကကောင်းလာပါတယ်ကျွန်ုပ်ဒီကာဆဲစိတ်နှောက်ယှက်အဖြစ်ဆုံးနည်းကိုမသုံးခဲ့တဲ့ဖြင့်ရှေးကအတော်ပဲဒုက္ခခံရလေတဲ့ထိုးစင်းခါခါကျွန်ုပ်ဤဟဲ့ဒေကာနေချီမင်းဟာဒီကိစ္စအတွက်ဒီလောက်တာအနှောက်ယှက်ဖြစ်တဲ့နေဒီထက်ပိုပြီးအနှောက်ယှက်မဖြစ်တဲ့ဘူးဖြစ်လောက်အောင်လဲအရေးကြီးတာမဟုတ်ဘူးဟူသောတာမန်စင်းသားညံကလေးများမရှိသေးမှာအံ့ဩဝယ်ဖြစ်တော်တယ်တို့ရတဲ့ကျွန်ုပ်တွေ့ကြုံရသောအဖြစ်ပြက်တစ်ခုကကျွန်ုပ်စိတ်ကိုကြုံတီးနိုင်နေမြဂုံယူရပေတော်မီထိုးဖြစ်ပြက်ကလေးသည်ကျွန်ုပ်အဖို့အတော်ပင်အရေးကြီးတယ်ကျွန်ုပ်၏မျော်မှန်းချက်အားလုံးလေထဲတွင်ပျောက်သွားရတော့တယ်ကျွန်ုပ်ဒီအသက်40လောက်ကဝိထုရေး၍အသက်မွေးဝမ်းကြောင်းရှာရမည်ဟုတန်ထိတ်တန်ချခဲ့တယ်နမဲကျော်ဝိထုစာရေးဆရာကြီးပရင့်နော်ရစ်ဂျလန်ဒန်သောမတ်ဟာရီကဲ့သို့သောကြော်စောရမည်ဟုစိတ်ပိုင်းဖြစ်ထားလေတယ်ထို့ကြောင့်ပင်လင်ကျွန်ုပ်ဒီသတင်းစာတိုက်တိုင်းမှစေလူချင်းခံရသောအထူးသတင်းတောက်အဖြစ်ဥရောပတိုက်သို့သွားနေပြီလင် WZ အမည်ရှိသောဝိထုတပုတ်ကိုရေးခဲ့လေတယ်။နှစ်နှစ်တိုင်တိုင်ကြိုးကြိုးပန်းပန်းရေးကကျွန်ုပ်ကိုကျွန်ုပ်အထင်ကြီးခဲ့သောဝိထုမှာနေမုံတိုင်းအမိပေးလိုက်တဲ့အတိုင်းပင်
ပုံနိတ်သူများစိတ်ထားမှာအေးဆက်ဆက်နိုင်လာတော့တယ်။ကျွန်တော်ရဲ့ဇပွဲကမြေတိကုမ္ပဏီကမှကျွန်တော်ရဲ့ဝတ္ထုကိုထုတ်ဝေရန်မလိုလားဟုဆိုကြကြောင်းထုံနဲ့မတန်သေး။ထုတ်ဝတ္ထုမှာအသုံးမချကြောင်းကျွန်တော်နိုင်ရန်မရှိကြောင်းအစွမ်းစမရှိကြောင်းပြောလိုက်သေးတယ်။ထိုးစာများကိုနားရှိသာကြားရတော့တယ်။ကြားမိသေးတဲ့တပြိုင်တည်းကျွန်တော်ရဲ့နှလုံးသွေးရက်သွားသည်ဟုထင်မိတော့တယ်။အလောက်ခန်းဇပွဲမှထွက်လာတော့ခါကျွန်တော်ဒီမူးမိုက်မိုက်ဖြစ်နေတော့တယ်ကျွန်တော်ခေါင်းကိုတင်းပုံးနဲ့ထူလိုက်ပင်လဲအိမ်မြမူးမိုက်သွားမည်မထင်ချေကျွန်တော်ရွယ်မှာမငယ်တော့ချေအလောက်ကင်မူးသေးကိုဆုံးဖြတ်ပြီးလိုက်စားရတော်မည်ဘယ်လုံမျိုးကိုငါတစ်သလုံးဝမ်းရည်အလောက်ဖြစ်တတ်မှတ်ပြီးလောက်ရမှာလဲဟုမေးမိနေတယ်တို့ရတွင်ထိုအချက်တွင်ဆုံးဖြတ်ရန်ခက်ခဲနေပါတယ်ရက်လအတော်ကြာမဆုံးဖြတ်နိုင်ပဲကြောင်တက်တက်ဖြစ်နေပါတော့တယ်ထိုအခါတောခါကိုအနည်းဆုံးထားရမည်နည်းဟု၍ကျွန်တော်မသိခဲ့ပါတို့ရတွင်ထိုးပြပြကိုပြင်ကြည့်တဲ့အခါထိုးစင်ကကျွန်ုပ်ဒီကားဆဲပြောသားတော်နည်းကိုသုံးခဲ့ဖူးကြောင်ထင်ရှားစွာသိပါတယ်ကျွန်ုပ်ဒီနှစ်နှစ်တိုင်တန်ဝိထုရေးခဲ့တဲ့အချက်ကိုလက်တက်စမ်းတဲ့တဘောဟုစိတ်ထဲတွင်အမှတ်ပြုပြီးမေးပြလိုက်ပြီးလင်ကျွန်ုပ်ဒီမိမိတကယ်ကျွမ်းကျင်ထက်သန်သည့်တက်ကြီးတန်းဆရာအဖြစ်နဲ့စီဝေးပညာကတိကအဖြစ်ကိုအာယုံပြု၍ကြိုးပမ်းပါတော့တယ်အသည့်အချိန်များ၌ဝိထုများကိုမရေးတော့ဘဲမိမိကျင်းလင်သောအထုပ်ပတိရေးသားမှုကသာအာထုပ်လေတော့တယ်။ယခုမိတ်ဆွေဖတ်နေသောစောင်မျိုးကိုကျွန်ုပ်ရေးတန်ကြောင်းကျွန်ုပ်သိပါတော့တယ်။ထို့သောကျွန်ုပ်နဲ့မတင်သည့်အလုံမျိုးကိုမလုပ်ရန်ဆုံးဖြတ်လိုက်မိခြင်းကြောင့်ကျွန်ုပ်သည်ဝမ်းသာရေးမဆုံးဖြစ်နေပါတယ်။ကျွန်ုပ်သည်ယူမိုက်စင်ကကဲ့သို့ဝိတုစာရေးဆရာကြီးတောမတ်ဟာရီကဲ့သို့မကြော်ကြားလိုတော့ချေ။သူနှင့်ကျွန်ုပ်တစ်မျိုးစီဖြစ်လာ၍တခြားစီဆောင်ရွက်ရမည်ဟုသိရှိလာပါတော့တယ်။လွန်ခဲ့သောအနှစ်တရာကညနေညတွင်ဝါဒင်ရေကန်ကြီးနှင့်ရှိအိမ်တိန်တွင်ညင်ငတ်တကောင်ကစူးရှသောအတန်ဖြင့်အော်မီလျက်ရှိနေစဉ်ဟင်နီဒီတီရောမြည်ရှိသောစာရေးဆရာကြီးသည်အိမ်တွင်လုံးသောမှိန်ထဲသို့ငမွေးကလောင်ကိုနှစ်လိုက်ပြီးနောက်ဤသို့ပင်နေ့စဉ်မှတ်တမ်းထဲတွင်ရေးလိုက်လေတဲ့ပစ္စည်းတစ်ခု၏တန်ဖိုးမှစင်စစ်အားဖြင့်ဘဝဟုခေါ်ရသောလူအသက်သာမှချက်ချင်းတော်လကောင်တဖြည်းဖြည်းတော်လကောင်ထုံနှုတ်လဲလဲရေးပေးရသောဥစ္စာပင်ဖြစ်တဲ့အိပယ်ရှင်ရှင်လင်းဆိုရလဲကျွန်ုပ်ဒီမြေတိရံဝိတုတ္တမဆိုကျွန်ုပ်ဤဘဝတန်ဖိုးထဲမှာသိနာထပ်ပူပြီးထုံနှုတ်လဲလဲလိုက်ပါမူကျွန်ုပ်တို့ဒီမိုင်မဲရာကြာပြီလိမ့်မည်ထို့သောမိုင်မဲသူများနဲ့ကြော်စောသောပြားဆက်ဆရာကြီးဆုံတွဲဂေဘတ်နဲ့စာလီပင်တို့ပါဝင်သည်ဟုဆိုကြင်လာတော့တယ်သူတို့ဆုံသက်သည်ကြည်သူတို့ကိုပျော်ရွှင်စေတယ်ပြားဆက်များစွာရေးသားနိုင်ပါပေတယ်သို့သောသူတို့အဖို့ကထိုးပြောရှင်မှုမျိုးမရချေသူတို့သည်ဒေါသကိုမထိန်နိုင်ကြဘဲကြော်စောဖို့ကလေးနှင့်ပတ်သက်၍သူတို့ဘဝအရသာကိုဖျက်ဆီးခဲ့ကြလေတယ်။ဖျားပုံကဤသို့သည်တနေ့၌စာလီဘင်ကသူတို့နူးဆက်ဝဲထားသောဇယုံကြီးအတွက်ကော်စောမာလိုက်လေတယ်။ကော်စောဖို့တောင်းတဲ့ငွေတောင်းစာရောက်လာတဲ့အခါဂိဘတ်သည်တိရတဖြင့်ဒေါသအမျက်ချောင်းချောင်းထွက်ကတသက်ပတ်လုံးပြဆက်များကိုဆက်သူရေးလာခဲ့တယ်စီဝဘအဖြစ်ကိုမထောက်ထားတော့ပဲအတက်ထဆုံးတယောက်မျက်နှာတယောက်မကြည့်နိုင်အောင်ပြရချည်တယ်တို့ရတွင်ပြုံးစပွဲဖြစ်တော့အချက်ကလေးတစ်ချက်ကြံရှိနေသေးတယ်တို့နှစ်ယောက်မှာကြော်စောမှုကိုတဦးတည်းနဲ့ရယူနိုင်ကြမည်မဟုတ်ချေအမှန်ပဲတွဲပတ်ရစ်တာကြော်စောသူများဖြစ်တယ်ဖိတ်သက်ကတို့နှစ်ယောက်ကွဲခြားသည်ကိုတနည်းနဲ့မျှလက်မခံနိုင်တဲ့ဖြင့်တို့သည်ပြဆက်သူတေးတချင်းတို့ကိုတွဲဆက်ရစ်ပင်ပြုစုကြရတော့တယ်တယောက်ကစကလုံးရေးပြီးလင်တယောက်ထံသို့စားတိုင်းမှပို့လိုက်တဲ့အခါအခြားတယောက်ကသေးသွားကိုထည့်ပြီးစားတိုင်းနှင့်ပင်ပြန်ပို့လေတယ်။ပြားဆက်များဆက်သူလို့တော်လဲတခြားတယောက်မျက်နှာကိုတယောက်တကယ်ပင်မကြည့်ကြတော့ချေ။တခါကပေးတဲ့ကဩဘာပေး၍သူတို့ကိုပွဲတောင်းကြတော့ကသူတို့နှစ်ယောက်သည်ထုံးစံတိုင်းဇက်ကုံရှိတင်ထွက်၍ဥညွတ်နှုတ်ဆက်ကြလေတယ်။ရင်းတို့ထွက်၍မျက်နှာပြရတော့လဲသူတို့သည်ပေးတဲ့ကိုတဖက်စီလှဲ့ကြည့်ကနှုတ်ဆက်ကြလေတယ်။တယောက်မျက်နှာကိုတယောက်မကြည့်ဘဲနဲ့ကားနောက်ဖက်သို့ဆုတ်ခွာသွားတော့တယ်။သူတို့ခမဘာမှမဟုတ်တဲ့အကြောင်းကလေးနဲ့ပတ်သက်၍ဒေါသဖြစ်ကြရာဒေါသကိုကန့်သတ်ခြင်းမရှိဘဲဒေါသအလိုလိုလိုက်ရှာကြလေတယ်။သူတို့ဒီကအမေရိကန်သမ္မတကြီးလင်ကွန်းနဲ့မတူချေ။ပြည်တွင်းစစ်ကြီးဖြစ်စဉ်ကလင်ကွန်း၏လို့ဖို့ကံပတ်တို့သည်ရန်သူအားအပြင်းထန်ရှုတ်ချဟောပြောလျက်ရှိရာလင်ကွန်းကခမတို့တွေကလည်းဗျာအတိုက်ခံဘက်ကလူတွေကိုနိုင်ငံရေးအတိုက်ခံသမားလောက်သာသဘောမထားကြပဲကိုရန်သူတွေလိုအပြင်းထန်ရှုတ်ချနေကြတာကိုကျွန်
ုတ်တော့ရန်ညိုးဆိုလို့နည်းနည်းမှမရှိဘူးရန်ညိုးထားရတာအမျက်မထွက်ပဲအရှုံးသာရှိတယ်လူအသက်ကလေးခတ်တော်တို့မှာတစ်ဝက်လောက်ရန်ဖြစ်နေရရင်ဘယ်ကောင်းပါတော့မလဲကျုပ်ကိုလူတစ်ယောက်ကတိုက်ခိုက်နေတဲ့အခိုက်သာခုခံမှာပဲသူနဲ့အတိုက်ရက်တာနဲ့တပြိုင်နဲ့အရင်ကသူရန်မူတာတွေကိုကျုပ်မေ့ပြမှာအမှန်ပဲထို့သို့ပြောပြလေတယ်ကျွန်တော်၏အတော်အဲ့ဒက်ကလင်ကွေးခွင်းလွတ်တတ်သောတဘောထားမျိုးကလေးစိုးစင်းများမရှိသည်မှာတနာစရာဖြစ်တော်တယ်ဒေါက်တာအဲ့ဒက်ဦးလေးဖရန့်တို့သည်လက်သမားလင်မယားဖြစ်တယ်သူတို့နေရာသောလက်သည်းမှာပျော်စရာမရှိလာချေအင်္ဂလိပ်တွင်ပြင်းစင်စရာကလေးဖြစ်တယ်ကလကခန်းစည်းကိုအတော်ကဝယ်လိုတယ်ဝယ်လိုသည့်အလျောက်ရွာဈေးဆိုင်မှာအကျွေးယူနေတယ်အကျွေးကိုအလုံးမင်းကြောက်သောဦးလေးကဈေးဆိုင်ရှင်ဟာနောက်ထပ်အကျွေးမပေးရန်တားမြစ်နေတယ်ထိုအကြောင်းကိုအတော်သိသွားသဖြင့်ဒေါသဖြစ်၍မဆုံးဖြစ်ရတော့တယ်မြင်မြပင်ဒေါသကြာရှည်နေပါသည်ဟုဆိုသောထိုဖြစ်ပျက်ကလေးသည်ယခုခါဆိုလင်အနည်း90ခန်းရှိလိမ့်ပြီအတော်မှာထိုအကြောင်းကိုပြောလျက်ပင်ရှိသေးတယ်ဦးလေးသည်ဆုံးရှာပြီအတော်မှာထိုအကြောင်းကိုပြောရမဆုံးဖြစ်နေရှာတယ်တနေ့ကကျွန်တော်ကဒေါ်တော်ရဲ့ဒီအကြောင်းရာဟာအနည်း90ကျော်ကဖြစ်တဲ့အကြောင်းမှာအခုတည်းထိပြောလို့မပြီးနိုင်အောင်ဖြစ်နေရတာဘာများအကျိုးထူလို့လဲဗျာကျွန်တော်ကထိုးထုတ်ပြောလိုက်ပါတယ်သို့တော့ပြောရမထူချင်တက်90ကျော်ဖွားချီကိုပြုတ်ပင်၍မရနိုင်ပေဘေ့ဂျမင်ဖရန်ကလင်ဒီ9နှစ်ရွယ်ကအဖြစ်ပြက်ကိုအသက်90အရွယ်ထိတတိရ၍နေလေတော့တယ်သူအဖြစ်ပြက်ကလေးတွေကသူခုနှစ်နှစ်သားအရွယ်ပလေးတစ်ချောင်းကိုလိုချင်ဆုံးနဲ့ဆိုင်ဆိုင်ကိုဝင်ပြီးလေအဖိုးမပေးပဲသူ့အိတ်ထဲရှိသမျှခြေပြားတို့ကိုပုံ၍ပေးကပလွေကိုတောင်းပါတော့တယ်ပလွေရတဲ့အခါအိမ်သို့ပြန်၍တတိကုံပျော်ပျော်ပါပါမှုန့်နေလေတော့တယ်ညာဘက်တို့ရောက်တဲ့အခါသူအကိုအမတို့ကပလွေဘလောက်ပေးရတယ်လဲဟုမေးတဲ့အခါသူ့အိတ်ထဲပါသောပတ်စံကိုစိတ်တွက်ဖြစ်တွက်ပြီးပြောပြလိုက်တယ်ဟင်ဒါဖြစ်မင်းပတ်စံပို့ပေးခဲ့တာပေါ့ထိုကဲ့သို့ဝမ်း၍အများကပြောကြတော့ခါဘေ့ဂျမင်သည်ပိုပေးမိ၍ချုံပွဲချငိုလေတော့တယ်ဘေ့ဂျမင်သည်ကဘာကျော်အမေရိကန်ခေါင်းဆောင်ကြီးဖြစ်နေတယ်သူသည်ငယ်စဉ်ကအဖြစ်ပြက်ကလေးကိုမမေ့နိုင်ရှာပဲအသက်90တန်းအောင်ပင်ပြောလျက်ရှိသေးတယ်ကျုပ်အဲ့ဒီတုန်းကတံပိုးထပ်ပိုပြီးပေးမိလို့ပလွေပုတ်ရတာပျော်တာနဲ့မကမိအောင်ချုံပွဲချငိုရတယ်ဗျာထို့သောဖရန်ကလင်ကဆိုလေတယ်အမေရိကန်ခေါင်းဆောင်ကြီးကဆက်လက်၍ပြောသည်မှာကျုပ်ပစံပေးမိတာဘာဟုတ်သေးတယ်ဗျာကဘာကြီးအကြောင်းကိုသိရလေလေကျုပ်ထပ်ပိုမမဲတဲ့လူတွေအများကြီးရှိပါလားလို့တွေးမိတော့တယ်လူတွေဟာဘာပဲဖြစ်ဖြစ်တံပိုးထပ်ပိုးပြီးပေးကြလွန်းလို့ဒုက္ခတွေအနတ္တတွေဖြစ်နေကြတာပေါ့မှန်ပါပြီလေတံပိုးထပ်ပိုကဲရေးပေးမှုကြောင့်သာတောကရောက်ကြရတယ်ကော်စောဖို့ကလေးဘာမှမဟုတ်ဒီကိုရေးကြီးကွင်ကျယ်လို့ကတစ်သက်လုံးစီးပွားဖြစ်သောပြဿနာဆရာကြီးဂီဗန်နဲ့ဆာလီပင်တို့ဒီဒုက္ခပူခဲ့ကြတယ်။ကျွန်တော်တော့အေဒစ်မှာလဲအနည်း90ပတ်လုံးဒုက္ခပွားခဲ့လေတယ်။ကျွန်ုပ်ဒေကာနေချီတိလဲထိုနည်း၎င်းပဲ။ကျွန်ုပ်တာမကားဒီစစ်မှတ်ရေးနဲ့ညဉ့်ညံ့ရေးအာနာကရီနာကဘာကျော်ဝိရုကြီးနှမုတ်ရေးသားခဲ့သောရီချာဆိုင်ဆရာကြီးတော့စတရိုင်းဒီလဲကဘာကျော်ပုဂ္ဂိုလ်ကြီးဖြစ်ပေတယ်။သူ့အားကြီးညိုသူမြောင်များလှစွာရှိတယ်။တို့ရတဲ့သူ့ဘဝမှာဒုက္ခနှွယ်ချိုးခဲ့သူဖြစ်နေကြတယ်။သောစရိုင်းဒီသူနှစ်သက်တဲ့မိန်းမျိုးတယောက်ကိုလက်ထက်တယ်။မှန်တယ်။သူတို့ဒီရခါစားကအပျော်ကြီးပျော်ခဲ့ဒီမှာမှန်တယ်။သို့တော့သူမိန်းမမှာအလွန်မနာလိုတဲ့ချီသောစရိုင်းသွားလျာကိုရုပ်ဖြတ်ပြီးစုံစမ်းလေးရှိတယ်။သူမနာလိုဒီမှာသူတာဓမီများပေါ်လိုက်ပင်မနာလိုဖြစ်နေတယ်။တခါတရံမနာလိုစိတ်ချစ်တဲ့ဖြစ်ကြမ်းပင်ပေါ်လိုက်လှည့်၍ပါဇက်တွင်စိတ်ပလင်းတက်ကတက်သေးလိုက်မည်ဟုချိန်မောင်းချိန်ချောင်းလေးတယ်။သူတာရမီတို့ခမမိခင်စိတ်ကြီးမှုကိုကြည်ပြီးကြောက်လန့်ကအော်ဟစ်နေကြလေတဲ့ဒီလိုစိတ်ကြီးလင်လင်းအောင်ချားကကလထိုင်းရိုက်ချိုးပကံပေါက်ခွဲလှုပ်ချင်အောင်လုပ်မိအဲ့ဒါမှဓမ္မတာပင်ဖြစ်တယ်သို့တော့တော့စရန်ဒီထိုထက်ကဲ၍လှုပ်ချည်တယ်မှတ်တမ်းရေးတယ်မှတ်တမ်းနဲ့တွင်သူစနီးအစိုးကြီးရေးတယ်သူစနီးအပေါ်ကြီးအပြစ်ပုံချ၍သူ့ကိုယ်သူတနာစရာလင်းတဲ့အဖြစ်ရေးနေလေတဲ့သူစနီးကထိုအကြောင်းကိုသိရတော့ကမှတ်တမ်းကိုယူ၍ဆွဲဆုပ်ပြလိုက်ပြီလေသူကမှတ်တမ်းတစ်စောင်ပြန်ရေးပါတယ်သူမှတ်တမ်းတွင်ကသူ့လင်အစိုးသူ့အကောင်ရေးပါတယ်ဒီလိုရေးမိမှမဆန်းလာချင်းသူတို့နှစ်ယောက်ထိုးထိုးမှတ်တမ်းလူ၍ရေးကအယူထနေခြင်းအကြောင်းရင်းကိုမိတ်ဆွေသိပါသလားသူတို့အကြောင်းကိုနောက်လာနောက်သားတို့ကဖတ်အောင်တယောက်ကသူ့ကိုယ်သူတော်ကောင်းသဘောတက်ရောက်အောင်ဂုံဖော်ပြီး
ကျုပ်ကတောကပူပါတယ်ထို့သို့ကြွားဝါလိုခြင်းဖြစ်ပါတယ်သူတို့ညောင်မှာတနာစရာပဲသူတို့เจ้าကိုနောက်လာနောက်သားများကအရေးဆိုင်ဖတ်ကြမည်မဟုတ်မိသူများခရုဆွား၍တနာနေကြမည်မဟုတ်နောက်လာနောက်သားတို့မှလည်းသူတို့ဖြစ်ထွေနေသူတို့ရှုပ်ပွေလျက်ခြေတယ်သောစရန့်နီးမောင်းလန်သည်အနည်း50ကျော်များတောကဇက်ကြီးကိုလှလှကြီးခင်းခဲ့ပါတယ်အကျိုးမရှိအချီးနှီးပင်ဖြစ်ပါတယ်သူတို့ညောင်လုံးပဲတောကကိုကန့်သက်ခြင်းမရှိစေကျွန်တော်တို့ဒီတောကကိုကန့်သက်နိုင်ကြဖို့လိုတယ်မတမ်းမရကလေးများနဲ့တောကကြီးစွာဖြစ်ခြင်းမှာတန်ဖိုးမတိရကြချေတယ်မိသည့်အကြောင်းမိသည့်ပစ္စည်းကြောင့်စိတ်ဒုက္ခရောက်ရသည်။ထိုကြောင့်ထိုပစ္စည်းမှာစိတ်ဒုက္ခရောက်လောက်အောင်ဘယ်မျှတန်ဖိုးရှိသည်။ထို့သို့စီးကျလိုက်ပါမူကျွန်တော်တို့၌သာတောကတဝမှာမထိုက်တန်ဖဲနဲ့ဖြစ်ရကြောင်းတွေ့ရှိရပေမည်။တောကကတင့်ကိုမချေဖြတ်မီတင်တောကဖြစ်စေတတ်သောအလေးအကျင့်ကိုချေမိုးလိုက်စပါ။ထို့ကြောင့်တောကဖြစ်မည်ဆိုရင်အောက်ပါမေကုံများကိုကြည်ပါ။နံပါတ်၁ငါခုတောကဖြစ်နေသည့်အကြောင်းအရာသည်ငါဖို့မိမြတန်ဖိုးရှိသည်။နံပါတ်၂ငါတောကကိုမိသည့်အရာတွင်ကန့်တက်ပြီးမိပစ်လိုက်ရမည်နီ။နံပါတ်၃ငါတောကမပိုသင့်ပါလျက်နှင့်ပိုနေပါသလား။